这家里头，哎，哪了？哦不，他妈了，烟油在油里，没拉过去，没拉过去，看我来要着急的，你看那个的。咱领的那边烟没呢？哎呀，都要，都要买呢，都要，都要他妈一个烟买着呢，烟来的，烟来的呢，对吧？家人，吃饭来么好不？玩起家来么好不？你这个来么好不？那个 BK 给洗的，是。昨天啊，去的，哎，是的嘛，你又回来着，烟来的嘛。没奶我回来了，卢比回来了，弟弟。早上那嘛是呀。我爸爸把你屋里压巴的。烟摘的。来家家，我有来来把没，比如还可以回来来把没不？喏，来来那股，哎呦，来他把的，是，有得比他把的，喏。他也没离开我呢。嗯。那是。你都让你压吧没？我没放完了，是。啊嘛。我没跑出来的。我没压满，那是已经跑完了。嗯。别放。不是你压来的，你压满的是搞的你妈的呀？那人家都没拉你的呀？都没接呀，你都。嗯嗯。你妈喏，你妈对我家的哎哩呀，养都养没把没喏，哎呀，搞嘛的喏，蛋糕吃的二十把喏，反正这种我瞧着你妈吃也不吃，养的呀都养也没喏，都养也没喏，那家咯，真的你妈又那个，哇，你可以回来哩也不喏，又被他的喏，你妈。家里没泡杯吧没？哎呢，还嘛些，你不要哩，我哩真的没哩泡杯真的吧喏，你家咯真的孤独哩有真的吧喏，家里不要没哩泡杯的嘛也行，来干吃哩的给你杯吧喏。你妈玩咯？这样听不着你没泡杯吧？你啊！这边里哦，等到没得泡杯就买来先，来给钱的，雇你杯吧喏，来给钱的呢，雇你杯吧，你妈玩咯。喏，等会他来乌沙里摘点树叶，多咯，别给给。喏，其他二十吧喏，等到喏，我的这边十八来么好乌，我二十来么好吧喏。一元收的，一元收的，一元包包里，一元内都搞的喏。你晚上大家咯，等到。悄悄的嘛是啊，养的啊都养八百喏，都养来的是吧？你别还买了泡杯钱的喏，这都先包在肚里的。妈妈的，哪家的去买一点？我们叫来呀，我叫出来。明个喇叭，你好给明个喇叭先。来感谢你过年用喏，先包在肚里这个，你别还买了买泡杯钱买先。到你那问，你也明个喇叭喏。他家买的买包北京买的喏，因为他那里有摘的树叶，反正我悄悄的嘛吃下了。哎呀，你都往里包了没？包的那是包的那是，俺老早不留下没喏，包的那是俺老早不留下没。记住的，哪了？包的呀，盐哪的喏，包不包的呢？还嘛现在米爷，妈妈的爷还嘛？起码的嘞，没在乎啦，盐辣的喏，盐来点的。那你们也没个喇叭肯定啊。其他的没得呢，好给吧？是没个喇叭，阿龙妹没个喇叭是，喏，阿龙妹没个喇叭，来呀，来看那看那家的路吧。哪里讲的路？不就讲的路？马尾王没？他天气。后来这个在玩。耐心没木让我。蛮耐心没木让我来喏，没个喇叭妈妈得呢。好给吧，我一句话没个喇叭是。三三呀，明个喇叭。我这里呀，早上那么洗呀，喏，大理呀，早上那么洗呀。我那朋友买的没泡杯没喏，来个些的过年吧，我些包也煮一只吧。对呀，新都做的没泡杯吧没咯。塞鸡包了那点。塞鸡。塞鸡的爸爸嘞，对呀，冬天对呀，是谁？是切贝塔吧嘞？你问这种伢子买的是？塞鸡呀，喏，印度港湾的喏，印度港湾的爸买，直接在石板的爸买是喏。路是哪里标杯喏？直接哪里标杯外新喏？พี่อาตั้งไปเลยจ้าเป็นของพี่เด็กผู้ผู้ได้ป่าสิเด็กโอเคป่ะไม่เป้าจะป่าสิเนาะแต่นี่ไม่เข้าพี่ป่าไหมพี่อาก่อนวันนี้มาส่วนเราที่นู่นเนาะเอ็นดูสเปนป่าไหมที่ตอนนี้จะเรียกสเปนป่าไหมบ่เนาะป่าวยี่ที่อาเชื่อใจในอาที่วุ่นวายไหมเนาะแต่แกรู้จริงๆนาเลี้ยงสิเปล่าพี่ว่าอากูตีวันนี้เอาซาลีอาจารย์พ่อป้าป้าบ่เนาะใช่ตอนนี้สิอาบ้าวันเสาร์จะยี่จะป่าไหมโอเคพี่อาตั้งไปเลยจ้าลูโรพี่พี่อาเลยลูโรพี่อาเนี่ยเป็นอะไรเนาะลูโรพี่พี่อาบ้าวันเสาร์ใส่ยี่อะไรบ่าวมีโดนเนี่ยเอ็งยี่โดนเปล่าไปยังไม่ล่ะฮัลโหลเลยจริงจริงเลยเปล่าไปเนาะเปล่าไปว่าไม่ใช่เนี่ยเป็นแบบเอ็งโดอัดติดอัดติดเท่าไหร่ใส่ยี่เนาะเนี่ยเราติดเนาะเอ็งโดอัดติดบ่เนาะป้าไม่ยังชิดเสียบ้างเสียงเราจริงเลยลงมาหลายเนาะ
ဒါတော့တင်းတို့ oversize ပဲเนาะပေါင်180ဝတ်လို့ရမယ်เนาะ180အထိဝတ်လို့ရမယ်เนาะအင်းတို့အစ်စ်ချုပ်လို့ချုပ်သားကတ်တင်လုံးဝအာမခံတယ်เนาะလုံးဝဝတ်ကြည့်เนาะဝတ်ကြည့်ပါအဲ့အာမခံပါတယ်လို့အယောင်ဟုတ်ဒီမှာเนาะဒါလေးကကြတော့အင်းတို့စပတ်ဒီနေ့ဒါသွားတော့အစင်စ်ပေါ့เนาะမိတွေ့တော့မိတွေ့တော့ဒီမှာဟိုမလုပ်ရသေးအခုမှထွက်တုံးရှိသေးတယ်ဟုတ်ကဲ့ကြပ်ပြီမလို့ရောအဝါလေးတယ်အကျန်းလားဟုတ်အယောင်လေးရတော့အယုတ်ကအယောင်လေးလာမယ်ပြီးတော့ဒီမှာအဝါလေးအဝါလိမ္မော်ပေါ့သူကလေအဝါမဟုတ်အဝါအောင်မှသွားလိမ္မော်ဖက်နေနဲ့သွားတယ်နော်ဒီအယောင်လေးပါမယ်နော်ပေါင်180ဒီဝတ်လို့ရမယ်နော်ကျော်တာလေးဘာတင်ဝတ်ထားတဲ့အစင်စိုက်ကြီးရဲ့ဟုတ်ကဲ့ပါမဝတ်ထားတဲ့ဥစ္စာတော့ပေါင်125 130ထိပဲရမယ်နော်ညီမလေးပေါင်125 130ထိပဲရပါမယ်ရှင်အောက်ကြလေးမပါဘူးလားအောက်ကြလေးမပါဘူးမောင်လေးနော်နော်ဒီမှာတယောင်လာမယ်ဒါလေးတယောင်လာမယ်ကျော်တာလေးဒါလေးကကြတော့ပန်းစီရောင်လေးပေါ့နော်ဒီမှာစိုက်ကြည့်ဆိုချွတ်တော့ဒီမှာနော်ဆိုချွတ်တော့အရန်လာတယ်အပြင်မှာတော့ပဲကြီးတောင်းကြော်ပဲတောင်းလာတော့တောင်းတော့တောင်းတော့တောင်းလေးတော့ပြီးပြီးငါ့ခါလေးလာလိုက်ကြအစင်လေးကိုရှုံးဒါလေးကကြတော့တင်တော့ငါ့ခါရောင်လေးအရန်လာတယ်မကြီးနော်အစင်လေးကိုရှုံးနော်အရန်လာပါတယ်နော်အရန်လာပါတယ်ပြတော့ဝမ်းဆက်ဝမ်းဆက်ဒါလေးကကြတော့သူကနက်ပြဆိုပေမဲ့လေအရန်ကလေဘယ်လိုလဲမသိဘူးဆက်ထားတဲ့ပုံမှာအရန်ချစ်ဖို့ကောင်းတယ်နော်ဒီမှာကြီးနော်အရန်လာတယ်နော်အယောင်လေးတွေကနော်ဒီမှာနော်ဗောင်မီစိုက်ရဒေါ်သင်းနေဝင်လို့ရတယ်နော်ဟုတ်ပါပေါင်180ဒီရမယ်နော်ဗောင်မီရ80ဒီနော်ရမယ်အယောင်လေးတွေက900လိုင်းဖြစ်ပါတယ်ရှင်နော်အယောင်လေးတွေက900လိုင်းမှာဒီမှာနော်ဒီလိုဝိုင်းဆက်နေပြီးတော့အယောင်ငွေရှင်မရပါဘူးရှင်ရန်ကုန်မန္တလေးရောအယောင်ငွေရှင်ရမယ်နော်ဒီမှာဒီလိုလေးတွေဒီမှာနော်ဒီလိုဝက်ဒီမှာနော်အရန်လာတော့အရန်လာနော်ဒီမှာနော်အရန်လာအစင်းတက်ဒီဇိုင်းတက်ပါအရန်လားအရန်လားနော်အောင်180ဒီရမယ်အင်ဒိုစပက်စ်ရောင်းတဲ့သူတက်တော့ဘယ်လိုရောင်းရောင်းမရောင်းသလိုရောင်း9000နဲ့900ပါ9000နဲ့မှ900ဒါလေးကြီးမဲ့ဆို9900လို့မှတ်ပေးပါခင်ဗျာ9900လို့မှတ်ပေးနော်အစင်းတက်ပါစစ်နော်အစင်းတက်ပါဒီနေ့မှထွက်တာဒါလေးကဒီနေ့မှထွက်တာထွက်နေတော့မှနော်ခုမှဒီမှာထုတ်နေတော့ပါကင်ထုတ်နေတော့မှရှိတယ်နော်ဟုတ်ပါတယ်ရှင်လိုက်သေးလေးရှိလို့ရောင်းပေးတာပါသိဝင်ထားတဲ့ဥစ္စာကနော် site က125 130ထိရမယ်နော် site ကတော့125 130ထိရမယ်အစကဘယ်လိုလွှဲရမလဲဒီပေးနဲ့လွှဲပေးလို့ရပါလေခင်ဗျာခင်ဗျာရပါရဲ့ရှင်အော်လူကပို့လာတယ်မခန့်တာသူကအိုင်းနဲ့အတားလို့ပါဘာလို့မဆိုလို့ရှင်9900ပါခင်ဗျာဒီစားယူမဆိုရင်9900အယောင်လေးတွေက900ပါမယ်နော်ဒါဘာမှမဆိုင်ပါ180နော်အေးလူလူဝဲမယ်အသားအထူသားနော်ကြည့်လိုက်လုံးဝအပားမဟုတ်ဘူးဒီမှာအင်းတို့ပါအင်းတို့စပတ်ဝင်ဒီမှာနော်အင်းတို့အထူသားရပါနော်ဒါအထူသားကြည့်လိုက်နော်ဒီမှာအထူသားအယောင်လေးကတော့ရှယ်ပဲနော်အယောင်လေးကတော့ငါးယောင်လိုက်ပါငါးတဲ့တစ်စီးပေးရပါမယ်နော်ချိုးချုပ်သားကိုဒီမှာကြည့်ဒီလိုကြည့်နော်အဲ့ရှိမြင်တမြင်မထွက်စီရအောင်နော်ဒီမှာနော်ကြည့်လိုက်ချိုးချုပ်သားရန်ကောင်းတယ်နော်လုံးဝကတင်နဲ့ကြနေပြီသားနော်ဒီအဲ့တို့ကိုခရားမဲဖောက်တာလीဘာမှန်ခံဒါဘောင်မီရဲ့တချမ်းနော်မတင်နဲ့လိုက်တယ်ဟုတ်ကဲ့လိုက်တယ်ဝယ်ရတော့ဝယ်တော့ပါလေဒီသုံးတယ်ကိုယ်စီးအဲ့ဒီရှာနေဒီကပောက်ပြီးသားစီးစီးလိုက်ရောင်းတာမင်းသမီးကိုစီးစီးလိုက်ရောင်းတာသွားဝယ်မင်းရမနိုင်ချင်မလားတောင်းကြပြီပါမင်းကမင်းကမနိုင်ချင်မြင်းမို့လို့ဝယ်တာကောင်းကောင်းကြပြီတဲ့ကောင်းကြပြီမင်းနော်ဒီကောင်လေးကအင်ဒိုကောင်ဝင်လေးပါဒါအင်ဒိုကောင်ဝင်လေးနော် तू က6ရောင်းလိုက်လာပါမယ်6ရောင်းလိုက်ကိုမှ तू က9000နဲ့400ပါဒါအင်ဒိုပေါင်ဝင်မှာ9400ပါအယောင်က6ယောင်တစ်စီးလာပါမယ်ခင်ဗျာအယောင်လိုက်ပြပေးပါမယ်ဒါခုနပြသွားတဲ့အနီယောင်လေးပါပြီးတော့ဒီကောင်လေးကအုတ်ခဲကျိုးယောင်လေးပါ9400လို့မှတ်ပေးပါဒီကောင်ကပန်းစီယောင်လေးပါပြီးတော့ဒါလေးကဖက်ဖူးသိန်းယောင်လေးပါအယောင်အရင်လာပါရနော်ပြီးတော့နက်ပြလေးလည်းပါပါမယ်ဟုတ်ကဲ့ပါဒါအယောင်လိုက်ပါခင်ဗျာအောင်ရင်180တိတော့ပါမယ်ဒီဟာလဲ over ကောင်ဝင်ပါဒီ over ကောင်ဝင်ကတော့9000ဟုတ်ကဲ့9950ဟုတ်ပါဘူး9950ပါ तू ကလဲပေါင်180တိတော့ပါမယ်နော်ပေါင်180တိတော့ပါမယ်ဒါပေမဲ့ तू ကအစင်ဒီဇိုင်းအဆုံလာပါမယ်9950တော့ကွယ်ဂျွန်းပြစ်တယ်နဲ့อ๋อคือบ่สะดันน่ะดิมาจิเนาะอตาอปาก็บ่ฮู้
စပတ်ဆိုရစပတ်နိုင်မဟုတ်ဘူးကွာပြောတင်တာဒီမှာကြီးဘလို့ဝဲဝဲတဲ့တို့ဝဲလိုက်နော်ဒီစင်းနဲ့ပဲမမမမရအောင် over size တွေရနော်ဘလုံးမဝဲလို့မရကိုယ့်အသားကိုချုပ်ဝင်မယ်ဆိုတော့ချုပ်ခဖို့ပဲချုပ်ခဖို့တော့မကအောင် over size တွေချုပ်ခအရေးသိမြင်တာနော်ချုပ်ခ water တွေကိုဈေးနေတော့အစင်းလေးတွေကိုရှိုးလေမိုက်လို့စင်းလေးတွေပါပါမယ်ပါတာမျိုးရှင်မမဒီချစ်တယ်ပါdigital spank a great bar အမတင် digital spank မှာနော်ရှင်မကြီး digital a great ဒီပါအရန်မိုက်တယ်နော်အရန်မိုက်တယ်မစစချက်ချက်ဝဲနော်ရှင်မကြီး9950ပဲရှိတယ်9950ပါဘယ်လိုမျိုးမဆိုတန်နေနော်ဒီဟာသုံးထားသည်ကျွန်တော်နှစ်ခိုင်းတော်သုံးထားပြရနော်ဒါက customer တွေကိုဟိုပါတယ်မြစ်တာတုံးပြတော့အပြည့်ရောင်းပေးတာပါဒီလေးနဲ့ဒီမှာနော်ဒီမှာအယောင်လေးကြီးကြည့်လိုက်အစင်းလေးကြီးကြည့်လိုက်ဒီကတော့နာမည်လေးလိုချင်လို့ပေါ့နော်ချိုးချိုးသွားလဲကောင်းတယ်ဒီဆိုင်မှာဝယ်တန်တယ်ဆိုတာလေးဖြစ်ချင်လို့ဒီသေးနဲ့ရောင်းပေးတာပါဟုတ်ပါတယ်ရှင် over size ပေါင်180ဒီဝယ်လို့ရမယ်ဒီနှုန်းက9950ပါဗမာမမရပါဘူးเนาะရိုးရိုးစမောဆိုင်တော့9300ဖြစ်ပြီကွာเนาะအပြစ်မှာအယုတ်မှာဝင်ရတာပဲသေးတယ်အမရဲ့အဝါလေးအဝါရောင်လေးက6800 6800ပါဒါလေးကတော့ပါပါမသိမနာကိုကြည့်မရငါတယောက်ခဲ့တာလေဩချစ်နေတာဒါလေးကတော့6800ပါ9950เนาะ over size ပေါ့9950ဘယ်လိုဝေးဝေးဗမာမမရအောင်เนาะအာစပန်နေရပြမဆိုတကိုက်ကောတော့မပြောနေဘူးနော်။ဒါကောင်ကဒီကောင်လား။ပြောင်းပါရဲ့။ဟုတ်တယ်။တကိုက်ချင်းအိုက်သေးတယ်။အင်းနော်။ဒါနှစ်ကိုက်တုံးပေးတာရနော်။ဒါချီဝဲရသေးတယ်။ဟုတ်တယ်။ဒီဝါချီနေရတော့6800ပါ။အင်းမဒီဝါဆက်ပြီးကြမယ်။ဒီမှာတော့ဒီလိုဝါဆက်လေးလည်းယူလို့ရတယ်။ကဲနောက်ကဝါဆက်လေးကွာ။အခုလိုမျိုးဘောင်းမီတူလေးနဲ့ဝေးကြမယ်။အာဝါချီဘောင်းမီအတူ။သူကနော်။ဟောလာမယ်။ရှင်းရတော့ပြတာ။အဝါပုံလေးကရောင်ရှိလာတဲ့ဇာလင်းနဲ့ရှိပါတယ်။ရှိတယ်ညီမလေးအဝါရောင်ကဘာသားလဲ။အဝါရောင်ကညီမလေးဝါချီအစ်စ်နော်။ဝါချီအထူသားနော်ရှင်းညီမလေး။အခုနအမဝတ်ထားသေးတယ်လဲလိုက်တာ။ခုနကပန်းမိတ်ကက်လေး။တင်းဝတ်တာပန်းမိတ်ကက်။ဟုတ်ကဲ့။ကွာအဝါလေးချစ်ကူးနေမှာ။အယောင်လေးကမပြပေးမယ်နော်ညီမလေး။အယောင်ကဒီဟခါသိန်းလေးပါမယ်။နော်အလူအမြဲအမြဲအနက်လေးပါမယ်။အနက်ရောင်လေးပါမယ်နော်။ပြီးတော့ဟမ်ဒီပင်းနဲ့လွှဲလို့ရပါတယ်။ဒါလေးကကြတော့တင်းတို့အခုအရန်ခစ်စားနေရဲ့ရွှေညိုရောင်လေးပေါ့နော်။ဟုတ်ပါတယ်။နော်ဒါကဒီခစ်ဒီအခုပါအရန်ခစ်စားနေရ။ပြီးတော့ရင်ပန်းမိတ်ကက်ရောင်လေးပါမယ်နော်။ဝမ်းဆက်ဘောင်းမီရှေရောင်လေးပြပေးပါတဲ့။ဟုတ်ကဲ့။တော်တော်ရှိရဝမ်းဆက်ဘောင်းမီရှေရောင်လိုက်ပြပေးတော့မမခိုင်လေ။အခုပြပေးချစ်မကြီးမတွေ့ရအောင်ကြပြီနော်။အဲပါစမိုင်းလေးခုနကအဝါချောက်လေးပါမယ်ပြီးတော့ပန်းမိတ်ကက်ကလေးပါမယ်ငှက်ခါလေးပါမယ်အနက်လေးပါမယ်အညိုလေးပါမယ်ရှိသေးတယ်ဘောင်းမီလိုလေးရှိတယ်ဟုတ်လားစိုက်သေးပဲရှိရမဟုတ်ဘူးစိုက်စိုက်ပြပေးလိုက်မယ်အယောင်ပြပေးတော့အယောင်ကတူလေးဒီရမယ်ဒီမှာဒီလိုပါမယ်နော်အယောင်လိုက်ရဒီမှာပန်းမိတ်ကက်ပါမယ်အဝါချောက်လေးပါမယ်ပြီးတော့ဒီမှာငှက်ခါလေးပါမယ်ပြီးတော့အနက်လေးပါမယ်ပြီးတော့အညိုလေးပါမယ်နော်အဲ့ဒါဒီအောင်နဲ့မခိုင်လေးဘာအောင်ပြောပါချစ်မကြီးချစ်မကြီးပြန်ရောက်မယ်ဆိုပိုးစောပတ်ဆက်တယ်နော်တောင်းတော့ရမသိရမလားဒီမကြီးဒီဇိုင်းကိုကြည့်လိုက်အနောက်ကဒီလိုနော်အနောက်ကလည်းအတော်ဝါဒီလိုမျိုးသူကဒီမှာနောက်ကကျိုးချီလေးပါတယ်သိလားချစ်မပေါင်နဲ့ပေါင်123 125ထိရတယ်တင်ရပေါင်120ထဲမှာ3ရှိတယ်ကွာ3ပေါင်တက်သွားလို့အရင်120အခုက3ပေါင်တက်သွားပြီနော်9ရောင်တစ်စီးပါဒီမှာနော်ဒါလေးကကြတော့9ရောင်တစ်စီးချစ်မနော်9ရောင်တစ်စီးအယောင်ကြီးကတော့ share ပဲသူကဒီမှာသူလက်ပခုံးလေးပေါ်တင်ပြဝေးလို့ရရယ်နော်ဂျိုင်းမပေါ်တင်တဲ့သူတွေကပြီးတော့အဓိကအတင်းတော့ဒီမှာနော်အိတ်ကနှစ်ဘက်ထည့်ပေးထားတယ်ချစ်မအခုရန်ခစ်စားနေရဲ့အိတ်လေးအဲ့ဒါလေးထည့်ပေးထားတယ်ပြီးတော့ဒီမှာမြော့အရှုံးမကြတော့လဲအပေါ်မှာအများကြီးယူပေးထားတယ်ဒီလားဒီလိုအတွန့်လေးပါတယ်ကွာခိုးလို့မျိုးမဟုတ်ဘူးဒီလားဆက်ဆန်းလေးတော့ဝေးလို့ရပါလေရှင်ဟုတ်ကဲ့ပါမမခိုင်လေးထည့်ပေးမယ်6850ဆိုကျေးဇူးများကြီးတင်ပါတယ်ချစ်မကြီးမတွေ့ရအောင်ကြာပြီနော်ရောင်းလို့တောင်းမလာဘူးဒီလားရက်ဇက်တိုက်ဖြတ်ဇက်တိုက်ရောင်းပါဟုတ်ပါ။ပါလေကြီးကြီးနဲ့ချစ်မကြီးပြပေးမယ်လေ။ဒါလေးတွေမကြိုက်ဘူးလားချစ်မ။ဝမ်းဆက်မှ9500ပဲ။6800ပါတဲ့။ဆယ်တယ်တဲ့။ဟုတ်ကဲ့ပါ။6800ဆယ်တယ်ဟုတ်ကဲ့ပါထည့်ပေးပါမယ်ရှင်။အခုဒီပြတ်တာလေးရတော့ तू အပေါ်ကဒီဂျစ်တယ်စပန်းနဲ့အောက်ကဝါချီလိုတွဲရက်ကလေးနော်။တွဲပြီးအောင်တွဲရက်လေးတွဲပြီးထားရနော်တွဲပြီးရမမြင်တတ်ပါဆိုလို့တင်းတော့တွဲပြီးထားတာဟုတ်ပါတယ်တကယ်လို့အင်းကြီးယူမယ်ဆိုလည်းရတယ်ဝမ်းဆက်ယူမယ်ဆိုဒါပေမဲ့ဝမ်းဆက်ယူမယ်ဆိုတော့200ဈေးချိုတယ်သိလားနော်200ဈေးချိုတယ်အကျင့်ပေးချင်ပါတယ်အကုန်လုံးမသိန်းဝတ်ပြီးရောင်းကြွညာပို့ရောင်းအောင်ပဲကျေးဇူးများကြီးတင်ပါတယ်ကိုကြီးဟုတ်ပါတယ်လွမ်းနေရဟုတ်တယ်မမခိုင်လေးလွမ်းနေတာ
ตัวดีกว่าเนาะอ๋อว่าดิจิตอลโหมี่ยวเลยเนาะท้ายปုံนั้นนี่ชุบไปแล้วเนาะออกก็တော့วาจีอตูเลยป่ะดูบ่เลยป่ะเนาะสกัดด้วยปัดไปป่ะมาหุบปัดไปมั้ยดีกว่าเลยปัดไปเนาะดีกองเลก็วันเสร็จมา5,500บาทวาจีเนี่ยดิจิตอลสปันเนี่ยโหดิโลวันเสร็จโห5,500บาทตะเกยแต่เจ๊ซี้อยู่มั้ยဆိုရင်ตื้อซี้ตะไดเนาะมะเนี่ยยောင်းน่ะเลย3,800เนาะส่งด้วยสุตะตาเลย6,000ส่งด้วยอ่ะโปตะตาเลยตีด่าดิโหส่งด้วยเลยส่วน5,500ไปชื่อเนาะมะเนี่ยเต้นโหยောင်းน่ะตะแคงจริงอ่ะดิอปอแท็กก็ส่วน2,800 5,000ยังไงบ้ามีอ่ะ3,000เนี่ยมา500ยောင်းน่ะเนาะโอเคส่งไล่หมดลูกสกัดด้วยปะไปบะเนี่ยเปล่าเลยกูอืมปิ๊งจับไปเลยปิ๊งจับไปมั้ยเนาะนี่เนี่ยอันเล็กก็ปัดไล่อันเล็กเลยล่ะยันล่ะตัวยันล่ะตัวตูอ่ะ5ยောင်းเดรวยยามั้ยเนาะเมนทมี่เลยมะมาเต็มละရှင်เนี่ยเอ้ยโอเคครับโอเคครับโอเคครับจิมาเลยดิมาเลยอันเนี่ยด้วยนี่ป่ะด้วยล่ะดิมาจิดาเลียอันเนี่ยด้วยนี่ป่ะโหบักแปมิกแกด้วยเลยเนาะพี่ๆส่วนนี้ดิมาอวา6ด้วยนี่ป่ะมั้ยอวา6ก็ดีอปွင့်นี้เนี่ยด้วยไปท่าเลยเนาะ5,000เนี่ยมา500 5,500บาทอวา6นี่ก็ดีอปွင့်นี้เนี่ยด้วยไปท่าบาเลยพี่ๆส่วนนี้ดิมาชวยหนูหยองนี้ก็ดีบักอหนูนี้เนี่ยด้วยไปท่าเลยเนาะอวาหนูนี้เนี่ยด้วยไปท่าเลยเนาะจังวันเสร็จฤทธิ์ล่ะเนี่ยจังวันเสร็จเลยสิบาเลยပြောဒီမှာငတ်ခါလေးကိုငတ်ခါလေးနဲ့တွဲပေးတာเนาะငတ်ခါအပွင့်စိတ်စိတ်လေးနဲ့တွဲပေးတာရယ်เนาะ9,500အရန်လာတော့ပါဂျန်ဝန်ဆက်တွေရှိလားဂျန်ဝန်ဆက်တွေလည်းရှိပါရယ်เนาะဒီခရီးမဲ့ဖောက်ပေးရအောင်ကိုကြီးအေးဟုတ်တယ်တရာ2ရောင်3ရောင်4ရောင်5ရောင်5ရောင်တွဲလာပါမယ်9,000နဲ့မှာ500ပါ169 9,000နဲ့မှာ500ကြီးတင်းอ่ะအခုကတော့မတင်ရမန္တလေးမှာပါဒီဝန်ဆက်လေးငါ့မလေးရအရောင်းဝေရှည်ရမယ်ရှင်တခြားမျိုးလေးရတော့မရပါဘူးချီအလို့တဲ့မန္တလေးရပါရှင်ရန်ကုန်မှာလည်းဆက်ယုံရှိရယ်မန္တလေးမှာလည်းဆက်ယုံရှိတယ်ဖယားမဲကိုကနန်းနှလုံးမှန်ပြီနော်ဖယားမဲလေးကိုကနန်းနှလုံးမှန်ပြီပါရှယ်တဲ့သူမှပဲရမယ်နော်ဤတဲ့ကနောက်ကကောင်းဝင်နေတည်းကပါဆိုက်လေရှင်အနီပေါင်130ရမယ်အနီကပေါင်100နဲ့မှ30ရမယ်ရှင်ညီမလေးရှိသလိုလားအစည်းလိုက်ပဲအစည်းလိုက်ပဲရောင်းတာလားတဲ့အိတ်ကြပါပါဟုတ်ကဲ့ပါရှင်သင်းတို့900တရွဲပါ900လိုက်ပါမယ်300လိုက်ပါမယ်ဟိုပါပေါ့နော်လာတယ်သင်းရေတဲ့ဟုတ်ကဲ့ပါကျေးဇူးများတယ်မင်းတို့ဟာ71လမ်းတူပြ300လိုက်ဆိုရင်တော့300ရမယ်900လိုက်ဆိုရင်တော့900လိုက်ယူပေးရပါမယ်ဒီနေ့ကလည်း300ယူလို့ရတယ်လေအဲ့လေအကြောင်းလို့ပြောလေတိဝနာရီဟာလေးကတော့300ယူလို့ရမယ်ဒီတရားချက်ထားတယ်တဲ့68ကနန်းမှန်ဩ68မမှန်သေးဘူးပြီဘူးတလေးရလာပါလေရလာ59မဟုတ်သေးပါဘူးရှင်58မဟုတ်သေးပါဘူးနော်ဒီဘက်ကတော့52မဟုတ်သေးပါဘူး။ဒါလေးကပေါင်130ရမယ်9,400ပါ။တော်ဘူးတဲ့။ပုံလေးပြပုံလေးကြိုက်လို့တဲ့။9,400ပါ။ဒီကောင်ကလေးက9,000နဲ့မှ400အရင်တန်နေ။ယူမမှန်ပါဘူး။ဘယ်တော့58ပြန်ပါတော့။အော်ဝင်းအီဗျူမှန်ပါတယ်နော်ဒီမှာ80နဲ့မှ8ပါနော်။ဖရားလေးကိုပို့ပေးမယ်။နော်ဖရားလေးကိုပို့ပေးခြင်းတော့လိမ့်စာလေးတော့မစင်ညာလေးမှာလိမ့်စာအပြည့်စုံဖုန်းနံပါတ်လေးပို့ပေးပါနော်။58မှန်တော့ပါပြီရှင်ပေးထောက်ထားတယ်เนาะ69ဟောဤတဲ့တော့တလုံးလဲသွားဟုတ်ပါဤတဲ့တလုံးလဲသွားပေးထောက်ပြီလားเนาะဟောဝင်းအဖြူညီမလေးပေးထောက်ပေးထားတယ်မက်ဆေ့ချာမှာဖရားမဲလေးပေါက်သွားလို့ပေါ့เนาะအဲ့ဒါလိမ့်စာအပြည့်စုံဖုန်းနံပါတ်လေးရေးပေးပါเนาะဒီကောင်ဝင်လေးရကြတော့တင်းတို့9,000နဲ့မှာ400ပါ9,000နဲ့မှာ400ပဲเนาะ100နဲ့30ထိရအောင်130ထိရမယ်เนาะအစင်လေးကိုကြည့်အရန်ပိုက်တယ်เนาะဖီချိတ်လေးကိုမှဒီလိုလေးเนาะวิเชยเลี้ยวมาดีโหลเลยบายชิอำมาเลยอ่ะมาเต็มหมดอ่ะอะละซงมั้ยเนี่ยอสินเลี้ยดิโอเคยังล่ะครับอ่ะท้ายๆเนี่ยปิ๊ดดิอณีเลี้ยบมาย่อถ้าอวาเลี้ยบมาอ่ะเลี้ยดิโหลอณีหยองเลี้ยบมาปิ๊ดดิอวาเลี้ยบมาดิโหลอวาเลี้ยบมา9,000เนี่ยมา400ပဲရှိတယ်ดิโหลกองเงินเลี้ยดิอะตาโหជីပါเนาะยังล่ะတော့จ้อแท้ไปล่ะเนาะဒီมาเนาะดิโหลเลี้ยดิโหลอสินเลี้ยดิปาวามั้ยชิเนาะดิโหลอสินเลี้ยดิปามั้ยเนาะ9,000နဲ့မှ400ပါရှင့်9,000နဲ့မှ400ပါပေါင်130ထိရမယ်နော်ပြောတာလေးပါမယ်နော်ဒီမှာဒီလိုလေးပါမယ်နော်ပေါင်100နဲ့မှ30သွားဒီလို900တွဲလာမယ်နော်ခုနကပြတဲ့အနီလေးပါမယ်ပြောဒီမှာအနက်ပွင့်လေးပါမယ်ပြောဒီမှာအဝါလေးခုနအဝါလေးပါမယ်ပြောဒီလိုအနက်ကိုတက်ခက်ကလေးခုနပြတဲ့ဟာလေးပါမယ်နော်ဟုတ်ပါတယ်ရှင့်လေးတဲ့ကို900တွဲယူပေးရပါမယ်နော်
တူဝင်း5450တဲ့5450ပါโอเคပါရှင်ရွှေမန်းတူလေး5400ရွှေမန်းတူလေး5400ကြည့်ရတယ်မတော်တာတဲ့စိုက်ကြည့်ရအဲ့လိုလှလာလေးချုပ်ပေးအောင်တော့တဲ့ဟုတ်ကဲ့ပါဤသေးရေအကုန်လုံးမှလာလို့ရောရှိသေးတာအကုန်လုံးမှလာအဲ့ဒါကိုနည်းနည်းပဲကျန်တော့တဲ့5400မြင်လာနေရဒုမမကားတဲ့ဘယ်တော့ဘယ်မတဲ့ကျေးဇူးပါအများကြီးရအောင်ပါကျေးဇူးတင်တော့အပေးနေတော့တဲ့ချစ်မရဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ဖရားမဲရလေပထမတစ်စုပေါက်ပြီးတော့နောက်တစ်စုထပ်ပြီးတော့ပေါက်ပြီးအောင်မယ်နော်ခဏနေမှာကလူရဲမှာလည်းရှယ်ပေးအောင်နော်ဘယ်လိုပါမကြည့်တဲ့5400ဆယ်လေးပေးနော်တဲ့ဒီမှာကဖြူဝင်ဖြူတူဝင်ဖြူတူဝင်ရှင်မန်းဒူလေဒါကြတော့ဝါချီဘောင်းမီကြီးပဲနော်ဒါဘောင်းမီကြီးပဲဝမ်းတမဟုတ်ဘူးဘောင်းမီအတွဲလေးပေါ့နော်ထဲရင်းဝတ်တဲ့နဲ့သူရဲ့တက်ပါရှင်ဒီတော့လူတွေအင်းဒီကဒီတော့ပြော်လက်ဆက်လူတော့အဲ့ဒီရဲ့ဒီရဲ့လေးဆက်ခွန်41 40 40 400 100 100 400 500အဲ့လိုပေါ့ပါလေစီပြီးတော့လို့မရဘူးနော်တဲ့တက်တက်ကအလားဆုံးလေးပြောနေရပေါ့တယ်ဩချစ်မင်းကနေနေရောလဲမမဒီနေ့ဘယ်ထိုင်ကြည့်မိရကွယ်။မမနေနဲ့သမီးကိုပဲထိုင်ကြည့်မိရကွယ်။ဟုတ်ကဲ့ပါ။ချစ်မကြီးကျေးဇူး။ဒီမှာတော့ဒီလိုမျိုးဝါချီဘောင်းမိထဲတယ်လို့ဂျင်းတဲ့သူတွေအတွက်ပါနော်။သူကကြတော့ကိုပေါင်ဘလောက်ဘလောက်ပြောမှာ။ကျောင်းမဆက်ဘောင်းမိရှေဝါချီတခြားတစ်ဆိုင်ရှိရင်ပြအောင်တော့တဲ့လက်ရှိလည်းရတယ်။120 140။ချစ်မကြီးပြောင်းဝမ်းဆက်ကဝါလေးဝါချီကမရှိဘူး။ဘောင်းဝမ်းမရှိပါဘူး။ကောင်းရောဝါချီကောင်းရောဒီတော့မနှက်ကန်တော့ရပြီ။ဟုတ်ပါလား။ဟုတ်လား။ဆောင်းနေမယ်အဲ့ဒါဆိုရဲဖရားမဲပေါက်ရှင်လို့တဲ့အိမ်မားတဲ့မဲပေါက်တာလေးပူဇော်ရှင်လို့တဲ့ဟုတ်ကဲ့ပါဤသေးရေးဆောင်းနေအောင်ညီမလေး။မာရီရေးမဲပေါက်ပါစီရော။ဟမ်။ညီမကတောင်းပါလေ။တောင်းလိုက်။တောင်းလိုက်လို့မဟုတ်တော့ဟုတ်လား။ဒီပုံညာဒီကလာမဟုတ်တော့ပြောင်းသွားမှာ။ပြောင်းပြီးပြောင်း။ပြောင်းပြီး။ဟုတ်လားဒီပုံကောင်လာဒီပုံနဲ့ကလာအဲ့ဒါကိုကျွန်တော်ပြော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 ဟုတ်တယ်နော်ဘယ်လိုမှဝင်လို့မရဘူးဘယ်လိုဝင်ရမလဲရှင်တဲ့တဲ့ရတဲ့တဲ့ညီမလေးအမစီဗီတာတောလိုက်တော့ဝင်လို့မရရင်နော်ရှင်ညီမလေးဒါဒါဟိုက4100တဲ့တဲ့လေးဒါ4100တဲ့မှာပေါင်တရားပေါင်တရားစိုက်ကကြတော့သင်တို့4000နဲ့မှာတဲ့ရပေါင်တရား20 4000နဲ့မှာ300နော်ပေါင်တရားနဲ့မှာ40က4800 4000နဲ့မှာ900နော်3စိုက်ကြတော့စိုက်ကပေါင်တရားရမယ်ပေါင်တရား20 140ဟဲ့လားဟုတ်တယ်ဟုတ်တယ်အဲ့300ရမယ်နော်။ဘွားရှိဘောင်းမီတစ်ထည်တက်တဲ့သူတွေပြတ်ပါနော်။ပေါင်တရားနဲ့စပြီးတော့ပေါင်တရား40ဒီရှိမယ်။ပေါင်တရား4000နဲ့မှာ100ပေါင်တရား20 4000နဲ့မှာ300ပေါင်တရား40က4000နဲ့မှာ900နော်။ဒီမှာကြည့်ဒီလိုကျိုးလေးလည်းပါမယ်နော်ဒီမှာ။အဲ့ဘွားရှိတစ်ထည်ရဲ့လိုချင်တဲ့သူတွေပြတ်ပါ။အယောင်လေးကကြတော့သင်တို့ဒီမှာနော်900လိုင်းလာမယ်နော်ဒီလိုလေးလာမယ်။အယောင်လေးကဒီလို900လိုင်းလာမယ်နော်။ခရံလေးရဲ့အသားရောင်လေးရဲ့နက်ပြရဲ့နက်ပြပါမယ်ဒီမှာနော်ကြက်သွေးရောင်လေးပါမယ်နော်အဲလူတော်သိမရဘူးသင်မောကတဲ့ချိန်နဲ့လိုက်တိုင်းနဲ့ဘာရောက်ပဲရမယ်စိုက်စော့ရဲ့အဲဘာစမိုင်းလေးရဲ့လှကိုပြရတော့ဩဘာရောက်ပဲရမှာဒီအရာပြတကယ်ဒီဘောင်းမီလေးလိုချင်နေဆို9ရောက်ပဲရတော့မယ်နော်ဒါလေးက9ရောက်ပဲရပါတော့မယ်ရှင်နော်9ရောက်ပဲရပါတော့မယ်ရှင်ကောင်းမီရှိရောကြာ။ပေါင်တရားဝါရှိဘောင်းမီအလွတ်လွတ်နေတဲ့။400တရားလည်းရှိရမယ်ကောင်းမီ။ဩ။400တရားလည်းရှိရမယ်နော်။ပေါင်တရားထည့်ရမယ်ဟာပဲရှိရမယ်။ဒါလေးကလည်းဝါချီပါ။ဒီရောင်လိုင်းတော့မရတော့ဒီပုံစံတိုင်းထွက်မှာပါ9ရောင်လိုင်းမှာ။အရောင်တော့ကွဲမယ်ဒါကတော့ဝါရှိကောင်းဝင်မှာနော်။ဝါချီတိုင်းလေးထုတ်မှာပါ။ဝါချီတရားပေါင်တရား40ထည့်ရတယ်ကွာ။130လောက်ထည့်ရတယ်။အေးနော်။
တရား30 35ဒီအေးသေးရတယ်စကတ်တွဲလာတွေပြပါလားတဲ့စကတ်အတွဲဆိုတော့ဟိုဘက်ကဒီမှာလေဒီနေ့ဒီပြပေးလိုက်ဒီကောင်လေးကြီးမှဆို6000နဲ့800ဟုတ်လားပြောဟုတ်တယ်နော်ဒါလေးကြီးမှဆိုဝါချီကိုတခြားရောင်းလိုက်ရမယ်ဒီရောင်းလိုက်များတော့နော်အခုမှမနဲ့ပြဒီနေ့ညနေမှခင်းပြောမှဖြတ်မှာမလို့နော်6000နဲ့မှ900နော်6000နဲ့မှာ900ဒီပုံလေးစက်ထုတ်ပါမှာဒါပဲမရှိတော့ပါဘူးအယောင်ကွဲမယ်ဒါတော့မရှိတော့အယောင်ကွဲနဲ့ဒီပုံစံထုတ်မှာတော့ဝါရှိ quality လုံးဝအမြင်တိုင်းထုတ်မှာ68ဒီမင်းဒီစင်လူတွေရောက်လာဘူးဒီစက်ကတ်တွေထုတ်တာနော်အင်ဒိုဒီစင်လေးအရင်လာလို့နော်အဲ့ကက်လေးပါပါသေးတယ်ပေါင်180ဒီရပါမယ်အရေးပေါင်180ဒီရမယ်နော်အင်ဒိုစပတ်အစ်စ်ပါရှင်နော်ပေါင်180ဒီရမယ်နော်အိုဘာတူတူလေးတွေပါဒီမှာအလိုက်တာအယောင်လေးရောင်းလိုက်ပါအယောင်လေးရ600လိုင်းပါရှင်အယောင်လေးရ600လိုင်းပါ5000နဲ့မှာ500 2500 3500 ကိုဟောနေတော့ရေးတော့လဲအောင်နော်2500ပဲရအောင်မယ်နော်280ရမယ်เนาะ280ရမယ်9000နဲ့မှာ400အခု900ပါ9000နဲ့မှာ900ပါเนาะ9000နဲ့မှာ900ဒီမှာเนาะဘေးကလေးပါသေးတယ်ဒါလေးကဘန်းစီရောင်လေးပါအင်ဒိုစပက်အစ်စ်เนาะပြောဒီကောင်လေးကနက်ပြလေးပါအယောင်လည်းလူကြီးတိုင်းလေးတွေထည့်ပေးတာเนาะဒီလိုဆိုရင်ဒါလေးကအနီရဲလေးပါပြီးဆိုဒါလေးကအုတ်ခဲကျိုးရောင်လေးပါเนาะအယောင်လေးလိုက်တာเนาะအယောင်လေးအယောင်နိုင်လားလေအယောင်လိုက်လိုက်တဲ့စီးပြီးပဲဝယ်ထားဟုတ်ကဲ့ပြီးတော့ငှက်ခါးလေးပါမယ်ငှက်ခါးငှက်ခါးရောင်လေးလည်းပါမယ်တဲ့ဒီလိုလေးကြရအောင်9000ပဲ9000ဒီမှာတော့ဒါနက်ပြလေးပါပြီးတော့ပန်းစီရောင်လေးပါမယ်ပြီးတော့ဒီမှာငှက်ခါးလေးပါမယ်ပြီးတော့အနီရဲလေးပါမယ်ပြီးတော့ကြခဲရောင်ပုတ်လေးပါမယ်ပြီးတော့ဒီအနောက်ကအယုတ်ဝတ်ထားတဲ့အိုကေကျိုးလေးပါမယ်နော်9500လို့မှတ်ပေးပါ9500လို့မှတ်ပေးပါနော်ဒီကျောင်းနေလေလက်ထဲပေါ့ရှင့်ဆရာမနောက်တစ်စုလိုက်နိုင်မယ်လေကဲဖျားမဲလေးနောက်တစ်စုဖောက်ပေးခြင်းနဲ့ဖះမဲလေးနောက်တစ်စုဖောက်ပြီးကျင်ပါရဲ့ရှင်။ like and share လေးကူညီပေးပါအောင်နော်။ဒီမှာတင်မထားတဲ့ WhatsApp ဘယ်လောက်လဲတဲ့။မာတင်မထားတဲ့ WhatsApp ရလေးဒါပြင်တာ။ဒါလေးက6000နဲ့မှာ800နော်။အချင်းမှာ6000နဲ့မှာ800။အရောင်က300000ပဲရမယ်သိလား။300000လိုင်းရတယ်နော်။300000လိုင်းရပါမယ်ဒီမှာ။ตัวจ๋าတော့မှ digital စပတ်လည်းမဟုတ်ဘူးဝါရှိလည်းမဟုတ်ပါဘူးเนาะ BKK ရှိသားစပါလုံးဝပော့ပါနေရောเนาะ BKK ရှိသားလေးလုံးဝပော့နေရောပါရှင်ဝါရှိတယ်မင်းအမြဲခင်မင်းလေးရပါတယ်ကျေးဇူးပါအကိုကြီးဝါရှိတယ်တော့နည်းနည်းမြင့်နေเนาะ WhatsApp ကို6000နဲ့မှ800ဟုတ်တောင်းလေးလေးချီရေအိုးsend the lare wow ဒီနေ့ကတက်ကြည့်တယ်ပေါင်140ရလာညီမလေးပေါင်140တော့မရဘူးမဒါပေါင်125လောက်ပဲရမယ်မပေါင်125လောက်ပဲရမယ်အသေးဆိုရင်ပေါင်123ရှိရလေနော်ဒီနေ့ကတက်ကြည့်တယ်တက်ကြည့်တယ်我们来了ဟုတ်ကဲ့အဲ့ဒါတော့ပေါင်140မရဘူးဒါလေးရလေးနော်ပေါင်140မရပါဘူးချင်းပေါင်120 25လောက်ပဲရမယ်ဒီကသိမထားတဲ့ဥစ္စာလေးက
คุณอาลีสักแค่ไลน์ลีเปลี่ยนใครหนูเนาะโอ้ชิมหอบเดียวเนาะเชฟพอได้ดูเลยแม่ไม่บาเปียโนเลียตัวเราว่าปอเนาะที่หนูบาลีอู้เว้ยอู้เว้ยสักแค่ลีบอเนาะไอ้อะไรอยู่มาอู้เว้ยสักแค่ปงยามอยู่ลีบอดีมาเนาะที่เราแท้แท้ลีบาร์เนาะโชว์ที่เนี่ยยังไม่ตัวเราจอดเจ็ดลีบาเนาะตัวเราจอดเจ็ดลีบาเนาะแต่ขาได้เปียโนมาบาเนาะต้องเอาเนี่ยมาคุยอะวันสักก็ต้องเอาเนี่ยมาคุยอะเนาะชกกะเราไม่ใช่บ่าวมาดูโจ้นี่ย่อไปเลยเนาะพี่อาแม่ผ่องเลยพี่แม่หลังละแม่หลังแม่โอ้ชาวโกงานไม่好เดียวไม่好เดียวไม่好เดียวต้องแยกกูเลยโอ้ต้องแยกชิต้องแยกเอ๊ะแม่ดาวอีเดแม่ดาวอีต้องแยกชิดเลยดีกว่าดีกว่าอีเดโอเคสุดยอดมีตัวยังอีเดสุดยอดมีตัวยังมาเลยชิดเสียวต้องแยกชิดบ่าวมาเลยต้องแยกชิดเยอะแยะไม่รู้ชิดเสียวแล้วมีอีเดต้องแยกชิดဒီမှာတော့ဒီလိုစက်ကလေးတွေเนาะဒီမှာဒီလိုကြိုးလေးလဲပါတယ်ကွာဝမ်းဆက်မှာဝမ်းဆက်ကိုမှာ3000နဲ့မှာတထည်လေး3900ဟုတ်တထည်လားဟုတ်တထည်လားဟုတ်တယ်အင်းကြီးပါရအောင်ဆိုအဝဲအင်းကြီးပါရနောက်ကျမှပြမယ်စက်ကတွဲရင်ပြပြရလေးမှန်ပါတယ်အီသေးကဟုတ်ပါတယ်အီသေးမှတ်ပါတယ်နော်သူတို့ကဇောက်ထိုးကြီးပြီး80လုံးလဲမှာ38ကိုဒီမှာရှိဒီစက်ကလေးတွေကို3000နဲ့မှာ900နော်ဒီမှာချိုးချုပ်သားကိုချီတရားအချက်ကြိုးလေးပါတယ်ကွာအပေါ်ကဘလိုလေးပဲဝင်ဝင်နော်ဒီမှာပါရှင်အဝဲလေးအရန်လာရင်နော်3000နဲ့မှာ900ပါဒီစက်ကလေးက3000နဲ့မှာ900ဒီမှာတင်ဖို့ပြောင်းရောင်းလို့နော်6500တော့ရောင်းလို့ရတယ်ဘုက္ကတော်ဝေလေးအော်အော်ဒီမှာလေးဒီလေးပါအရှိလေးအရှိပြမလို့ဘယ်လိုဝေလို့ရတယ်ဆိုတော့ပြခြင်းတော့လို့လေးဒီလိုလေးဒီလိုလေးအနောက်လူပြမရပါလေးဒီမှာတော့အောက်ဝဲလေးနဲ့အရန်တက်တယ်နော်ချင်းမျက်စိတွေဖုံးနေ3000နဲ့ပါ3900ချုပ်ခါလည်းမရှိဘူးအစကောလည်းမရှိဘူးပဲ3900ပါအခုတင်းဝဲပြက်ထားတဲ့လေးက3900ပါခင်ဗျာအရောင်လေးတွေနော်ချိပြလေးပါမယ်ဝဲရမယ်အောက်ကဆုံး3900ပါ3000နဲ့ပါ900ပဲ3900ပါရှိပါနော်ไอ้สาวโหราไม่ใช่หูดีมาจิดีโลเลอะกูยังกิซาดิเยเนาะไอ้ปုံเนี่ยเลยอ่ะตะเถเรเอา3000เนี่ยมา900บาทชิกะซ่าได้มั้ยชิเสียเลยตึงๆซ่าเลยบาอจีเวห่าเลยสนอกว่างาเดชิตูวินอ่ะชิตูวินอ่ะงาเดงาเดโอเคบาชินาวยาชิตูวินอ่ะ3900งาเดเนาะอีเตอะไอ้นี่ปုံนี้ตูโกไล่เนาะโอเคบาอีนี่ไปปุ๊บแม่จิมาเลยအယောင်လိုင်းလေးတွေကကြည်ကြာလေးပါမယ်အခုအမားဝေးထားတဲ့ဥစ္စာကြအဖြူပေါ်မှာ तू ကအဝါအဝါနှစ်နှစ်သီးလေးပေါ့နော်ဒီအားကြတော့ကြည်ပြလေးမိုးပြရောင်ပေါ်မှာနှစ်နှစ်သီးလေးတွေဒါအားကြတော့နက်ပြပေါ်မှာနှစ်နှစ်သီးနော်အဖြူနဲ့အဝါလေးနဲ့ဆက်ထားရဲ့ဒါအားကြတော့ပန်းရောင်လေးနော်ပန်းရောင်လေးပေါ်မှာဒီအားနည်းနည်းတိကနက်ပြကိုအဝါလေးဖောက်တာတော့ကြတော့နက်ပြကိုအဝါဖောက်တာဒါအားကြတော့နက်ပြကိုအဖြူဖောက်တာပေါ့နော်အဲ့တော့အယောင်ကဒီမှာတရားแม่อย่างนี้เดียว200กิจาลิเดียว300กิจาลิเดียว400ตัวปอง120ที่ยัดมามั้ยอม้าอม้าเวทาได้แต่อม้าปอง123ชื่อเหรอกว่า123ชื่อเนาะญาติมาดิเนาะ120ที่ยัดมั้ยเนาะเวเวลิเนาะปองยังดีโหลดิเนาะดีโหลเวเวลิ3905 3900ล่ะ3900จุติปิตันมาเนาะคาราละวินพี่เหรอจั่นไตบลายหอบบ่ได้3900ยังกูตันมาเนาะไปซะกูเราไม่ใช่ป่าวบลูจิจิละนี่ยอเว้เด้ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။မာဒီဤသေးရေညီမလေး3900တော့ဘလို့ဖြစ်ဖြစ်တန်းနေလေးနော်။ပိတ်ဆပ်ဖို့တော့မရှိပါဘူးနော်ညီမလေး။ဟုတ်တယ်ဤသေးပေါက်တာ။ဒီဘက်ကညာ။3900ပါဒါဒီမဲ့ဆို3900ပါခင်ဗျာ။စက်ကလေးယူမဲ့ဆို3000နဲ့မှ900ပါရှင်။အတက်သိချက်တော့လို့ပါရှင်။မအွန်နိုင်တော့လို့ပါလို့။အွန်နိုင်တော့လို့။စက်တဲ့မပေါ့။မဲပေါက်လားရှင်ကြီးရ။တဲတဲမပေါက်ဘူး။တဲတဲမပေါက်ဘူး။ဤသေးပေါက်သွားပါလေရှင်ကြီးမလေးရေ။သမီးရေဤသေးပေါက်တာနော်။ညီမလေးတဲတဲရေနောက်တစ်ခေါက်မဲကန်ဆယ်လေးပေါက်ပါစေ။ဟုတ်ပါရဲ့။ပြန်လေးပါသေးရေနော်။ပြန်သေးရေ။ပြန်နေတယ်မတော်တော့ဖြစ်နေတာတဲ့။ဟုတ်ပါအရင်တက်နေနော်။တက်နေတက်နေညီမလေးဒါပေါင်120ထိပဲရမယ်နော်။ပေါင်123နဲ့120ထိပဲရမယ်ခွေ။ပေါင်120ထိပဲရပါမယ်။နော်။ဒီမှာကြည့်3900ကျော်ခွေဒီမှာ။ဒီမှာ။နော်။
ခဏလာဝင်တော့လာဝင်ပြီးတော့အိမ်မှာတော့ကျဲတိုက်ပလိုက်တော့တန်သွားတော့ဒီမှာဒီလိုမျိုးနေနော်ဒီလိုချုပ်ချုပ်သားဒီလိုအထက်ကလေးနဲ့ချုပ်ပေးထားတယ်ကွာဟုတ်ကဲ့ပြချုပ်သားကိုကြည့်နော်စက်ရုံချုပ်ဆိုပေးမယ်ဒီမှာကြည့်ဒီရဲ့အထက်ကလုံးဝပြဲမသွားစီရအောင်တခြားစင်ပြပေးဦးမားတဲ့ဆက်ကကတခြားစင်ကြည့်လို့လားစက္ကကလာရစီအသေးလေးစက္ကကလာမရှိမှာစက္ကကလေးတစ်မျိုးပဲရှိမယ်အသေးလေးတန်နေတယ်မတော်တာခက်နေရဟုတ်ပါဟုတ်တယ်လားလေဒါလေးဝက်ကြည့်လားအသေးလေးအစီမေဖြူလေးလေးအဲ့ဒီဒါလေးဝက်ကြည့်လားကိုကြီးငယ်ကိုဖိနေတယ်ကြိုက်ပြီလားအဝယ်လေးလေးဟုတ်တယ်လားစက္ကကတော့ကြောင်းသူကြီးကိုချစ်ခင်နေဝယ်ပြမဲ့သူမရှိလို့တဲ့ ever smile လေးကိုပဲကြီးတော့မယ်တဲ့ဟုတ်ကဲ့ပါခင်ဗျာဒီအင်ဒိုနီးယား9,500ပါနော်ဝမ်ဆက်ကို9,500ပါခင်ဗျာသူကအိတ်ကက်ကလေးလေးပါပါတယ်ခိုင်းတော့ဦးမယ်မတည့်ရခေါင်းလေးလေးပြနေလို့နော်ဒါလေး3,950ပါชอบให้ดูดูๆอ่ะนี่เนเน่ชอบอะไรวาชิเนี่ยปูตั๋วเด้อเนาะอืมโอเคเตรียมตั๋วเด้อวาชิปุ๊งเล่ละดูออกกะอากาเล่เนี่ยดาลิยะ6,800เนาะ6,800บานาทีองสุดไงพี่เอเลยสกัดด้วยนี่เป็ดท่าได้มาเลยเนาะนี่มาจ๋านี่เป็ดไปมั้ยคาชิดีล่ะคาชิดีว่ะอีอย่าได้ยอมมั้ยเนาะนี่มาชิดเสียเลยดีกาวเลยชิดเสียเนาะดีเนาะดีอศีลเลยละเนาะตัวดีโหမျိုးอศีอวยกว่าดีมาจิเนาะดีมาดีโหเลยโอเคแล้วตัวก็สเปนไม่ห่มกูเนาะจอเจ็ดตาอเมอศีลอะไรยามไหลเนี่ยปูล้าสอตาไม่ปูว่ะแล้วจินาဟိုဒါအေးလားဆိုရတယ်ကွာစပတ်လောက်တော့မအေးဘူးပေါ့နော်ပြောချင်တာကျော်ချက်ဟုတ်တယ်နော်ကျော်ချက်သားပြည့်တဲ့အတွက်ပေါ့စိတ်တလောက်ရှော်စပတ်လောက်တော့မအေးဘူးဒါပေမဲ့အယောင်မကြောက်ဘူးနော်ရေမကြောက်ဘူးကွာကြည့်လိုက်နော်ဝေးဘလို့ဝေးဝေးသလိုဝေးဒီမှာအရန်လာရယ်နော်တို့ဒီမှာနောက်ကဒီလိုချိုးစည်းလေးပါသေးရဲ့သူကအောက်မှာတောင်းကြိုက်အောင်ယူတာနော်အဝေးဒီမှာနော်အဝေးကြီးပဲဒီမှာနောက်မှာချိုးစည်းလေးလည်းပါပဲနော်ဒီလိုလေးအရန်ချစ်ဖို့ကောင်းတာပဲခရီးတွေပါရင်တော့ရယ်ကွာပေါ့ပါလေးဆိုရင်လှရယ်ကြည့်လိုက်ဝေးကြလိုက်ဒီမှာကြည့်ဓာတ်ပုံလေးရိုက်မယ်ဒီမှာတော့အဝဲရတယ်ဒီမှာအချီးပဲဒါလေးကဘယ်လောက်တော့ဟိုကြီးချစ်ရလိုက်ကောင်6,900ဒီအလေးကိုယူမယ်ဆို6,000နဲ့မှ900နော်ဒီကောင်ကလေးက6,000နဲ့မှ900နော်6,000နဲ့မှ900ပါရှင်โอ้ยเย็นละแกงจิตัวละปูไม้เนี่ยแกงจิตัวปูไม้ตัวนี้กูอยากดิแกงจิกูอยากดิกูอยากดิชาวๆ900บาชาวๆเนี่ยมา900ฮะเวไปจังเดี๋ยวอวาลิบาเลยล่ะมาล่ะเย็นละเนาะเย็นละเลยดีมาอย่างนี้ปะมั้ยดีมาจิอวาอย่างนี้ปะมั้ยนัดยาเลปาเมอณีเยเลปาเมยอณีเยส่งเนี่ยเลปาเมเนี่ย3เล4อย่างนะ4อย่างเนี่ยเลยาวมั้ยมาพี่ไอ้นั่นจิล่ะ5อย่างไลน์5อย่างไลน์เนาะ6,000เนี่ยมา800ดิมาจิยังโอ้วายอณีเยนัดยาเยอชุเลเยเยอะป่ะจังยอด4อย่างไลน์อ๋อ4อย่างไลน์5เด4อย่างไลน์โห5เดเนาะ5เดสิအော်တော့လေးဆောင်းလိုက်ပို့မိုက်သွားပြီဟုတ်တော့4ရောင်းလိုင်း4ရောင်းလိုင်းကိုတင်းတို့90ဒီယူပေးရပါမယ်ရှင်နော်6,900ပါခင်ဗျာ4ရောင်းလိုင်း4ရောင်းလိုင်းကိုသူကကြက်တောက်ရေရှော်မကြတော့ဘောနော်အဲအသားလေးကတော့ကြက်တားလေးဖြစ်ပါတယ်နော်ကြက်တားလေးပါအရန်ပူလားဆိုတော့လေအရန်ပူရဲ့တားထဲမှာမပါဘူးအရန်အေးလားစပန်းတော့မအေးပါဘူးစပန်းတော့မအေးပါဘူးနော်တခါတည်းတွေ့အောင်တာပါရှင်နော်ဟို
บอกเลยว่าไอ้ยามพี่ก็จะมาว่าสบายเราเนาะไม่เอือบ่เนาะตีนุถ้าเอาไว้ดิตัวจ้าเนาะบาไม่รู้เลยคือจ้าเนาะแกจี้ตั้วลงยาเลยเอาก็เอาไว้อ่ะอะซ่าเลยปูพี่ก็แช่ไปท่าดูเนาะแต่พวกเนี่ยแต่พวกเนี่ยเจ้าอะไรเนี่ยเลยโอ้ยชอบไปไหมอะไรอยู่ไหมตัวชาวเราเนี่ยมาเชียร์เนาะยังไงเนี่ยเจ้าเนี่ยยังไงผมจะลงหาอะไรอยู่ไปอ่ะชอบชิ้นเดียวโอเคชิ้นเดียวเนาะชาวเราเนี่ยมาโกยอ่ะยี่มาไอ้นั่นอะไรเอ๊ะอะไรพี่จะบอกหน่อยอ่ะเนาะชาวเราเนี่ยเอาไปเนี่ยเนี่ยที่กังวลเลยบ้าชาวเราเชียร์งาเลยโอเคไปจะมาเลยเนาะเท่าไรไหมกูน่ะยังไงจะไปมั้ยเนาะอย่าว่า4อย่างไล4อย่างไล่ของมาลง5เนี่ยปาไปเนาะญาติมาเลยกูอ่ะอเนไลน์ชุบไปท่าอะเวอะอี้อยู่ท่าตัวจ้ะเราอเนซ้องไลน์ชุบไปท่าเรากว่ากูเลยบอกว่าดูสิป่วยตู้เลยปอเนาะป่วยตู้เลยบาแล้วพี่ๆขณะนี้มาบ่บาเลยต้อมเลยส่วนเนาะเดี๋ยวซีรีส์เนี่ยแต่เลยกว่าเนาะกูอยากอ่ะยังแต่เนาะยังแต่เนี่ยมาดิเลเมเลียดูเลยอยู่ไปท่าเลยทีนี้ว่าจ้ะรอทีโหลမျိုးดูเลเมเลียโหยังทะพอจ่ายดิมาดิมาอ่ะตรงนี้เนาะเนาะเป้มาเลยแรกก็ดิโลอตุ่นเลยนะกัวเนาะดิมาเป้เล่เลยอ่ะดิโลอตุ่นเลยนะเย็บแม่มาจ้ะตื้อดิโลမျိုးไหว้ท่ากัวดิโลမျိုးเป้มาเป้มาดิโลမျိုးอตุ่นเลยนะเนาะยังล่ะอะต้าก็ပြောพี่ว่าพี่ลงว่าปูเนี่ยตาได้มาป่าวだแม้อะต้าก็จ่อแจ๊ดตาสะแป้นหลอกไม่เอออูเนาะสะแป้นหลอกတော့ไม่เอออูปอเนาะตะคายก็ပြောတာပါเนาะโวยนี่ตาเลยมันจะ6ท่องเนี่ยมา900เนาะ6ท่องเนี่ยมา900ป่ะอย่างไม้เลี้ยเนี่ย4อย่าง4อย่างป่ามั้ยだใบแม้งา9เนี่ยก็อยู่ได้อ่ะมั้ยเนาะบาลานี่มาจอเจต้านี่มาชิจอเจต้าโหดิโลซีเนี่ยสู้อ่ะตีป่ะเนาะเนาะยังละเนี่ยญาติมาเลยใส่ใจอยู่ละไอ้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 มายောက်လို့မရောရက်တလို့ပြောเนาะဟုတ်ပါတယ်တကယ်ပြောတာညီမလေးအသားရဲ့ပေးရတဲ့စီရောင်ရတာမတမ်းရက်တလို့ပြောဒီဟာဒီပုံစံကြောက်ချက်တွေကကွာအပြင်မှာဝယ်မယ်ဆိုနေဆိုမရှိရင်ဟဲ့ဒီတောင်းကြောက်ရတာเนาะဒီမှာဒီမှာအဝဲကအကြီးပဲเนาะအယောင်လေးကဒီမှာဒီလိုအဝါလေးပါမယ်အရန်လာပါတယ်เนาะပြောနဲ့ပြလေးပါမယ်ရှင်တင်းမထားတဲ့အယောင်လေးပါမယ်ပြီးတော့ဒီလိုအနီရဲလေးပါမယ်เนาะအယောင်လေးရအောင်မသင်းတို့90ထည့်ပေးမှာပါเนาะ90စီးပါရှင်6000နဲ့မှ900เนาะအဲ့ဒါကြီးလားစစ်ပြောဟုတ်ပါဈေးရမှာကြည့်နေတင်းကိုပြခေါ်ပြီးတော့မှာလေးကညမချလို့လည်းပါမင်းဝါဒနာจะส่งนี่เออดิเนี่ยไม่มาช่วยแล้วเนี่ยว้าวๆอยู่อ่ะเอาไว้ได้ครับโอเคแล้วแต่บาลีนี่ปัดไปเอามั้ยล่ะแล้วแต่บาลีนี่ปัดไปเอามั้ยบลูปုံสันนี่จริงๆไม่บาเลยสิตะชาสินนี่แทบจะบาเด้ตะชาสินนี่ไอ้ลูกกาวเนี่ยนี่ไอ้ลูกกาวกูบาได้สิล่ะกุ้งมาเลยโอ้ว้าวๆเลยจ้ะมันกูโดว้าวๆว้าวๆโหล่ะว้าวๆโหล่ะโอ้ไหนน่ะกูอ้าเมียดูว้าวๆไหนเออเสียอะไรวะไอ้ชิเสียอะไรวะตะแกงเนี่ยนี่จะอเทยเนี่ยวุฒิยามาล่ะเนาะโอเคโอเคยังล่ะมาดิซีเล่หลูจริงๆไลฟ์ที่อ่ะนอกจ๋าเลยဆိုရင်สกรีนช็อตเลยย้ายပြီးတော့มาဆင်ญามาလဲล่ะမေးလို့ရပါတယ်เนาะเต็งน้องเลยอ่ะတစ်เทโห6000နဲ့มา900บาทเนาะอดิก็တော့ตีนน้องอ่ะควอลิตี้ก็ๆนี่แหละชุบไว้ได้อะซ่าอ้ายยกไว้ท่าเนาะออกมาเวยี้อ่ะเลยอจีเว้ยแก้ชิมาคณะตั้วมล่ะเนาะขยี้ตั้วลงสิโหน้าดินาป่อบาเลยย้ายมล่ะบ่เนาะเออสนลงว่าอสินดีเนาะดีซีเนี่ยไปอ่ะตะมาเนอะอย่างนี้เลยแซมมาเนป้องมานี่จับดิเนาะพูดอย่างพูดน่ะพูดอ่ะอืมยาวนี่ดิอันนี้ดิมายาเรยอนเนวิกวาอกูเปียมาดิวงวงยกนี้เปียไปมั้ยเนาะมาตินไอ้นี่โอซานี่เล่นนี่ดูบ่าคายันย่องนี่ป่ะมั้ยพี่รออเปียนุนุนี่ป่ะมั้ยเนาะวงวงยกนี่เนาะวงวงจี้ๆนี่บ่เปียนี่มั้ยด่านี่ป่ะมั้ยดิวงวงยกนี่ก็ป่ะมั้ยเนาะตัวไอ้นี่โดบามิโดไอ้นี่โดบามิโดဒီတော့ဘယ်လောက်လဲမင်း5000နဲ့900ပါဒါလေးယူမယ်ဆိုရင်5500လောက်မဲ့ပြပါနော်ဟိုကဝိပြနေရနော်ခဏလေးနော်ပေါင်120 130တိတော့ပါမယ်ပေါင်120 130တိတော့ပါမယ်
ไอ้ยองก็4ยองไล่มา5เท่ดิซีบาครับเนี่ยดีน้องก็5,500บาว่องยกเลยเนาะเจ้าจาลิจาซีเจ้าจาลิจาซีอ่ะไม่ใช่เตวูแต่ยองก็ไม่ได้หมดจําเนาะอนิยองเลวุจํามามาริจินเนี่ยอนิยองเลวุจํามาครับဒီကောင်လေးနေယူမယ်ဆိုလို့ရှိရင်တော့9,500ချက်ပါခင်ဗျာအိမ်နေမဲ့ဝွေးဝွေးအပြင်သွားရင်နေမဲ့ဝွေးဝွေးတော့စိုက်ကြလို့ဝွေးလို့ရပါတယ်9,500ပါသွားလန်းပါအဒီအလူးလေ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 ရောင်းရပါပြီ။လာပေါင်း130ရမယ်နော်အဲ့လိုလေးနော်။စစ်စရာလေးနော်အမ။ဟောမင်းသမီးလေးမလာတော့အင်းကြီးဝင်လေတော့လာတော့။ဟောအာအင်းနဲ့။အဲ့လိုလေးနော်။မာတီဒီမာဒါဝဲဝဲဘာအတိုလေးဘာဒီမာစပက်အတိုလေးပေါင်း130ရပါပြီ။ရမ်းလာတယ်ဒီမာဒီတိုလေး။ရပင်းလေးကိုကတ်နေတော့။ရောင်းသုံးဝတ်တာတကယ်ပြောအဲ့ဆီလက်ရောင်းသုံးဝတ်တာ။9,500บาทอ่ะเนี่ยอะยองไลน์นี่อ่ะดาลิอะยองไลน์นี่อ่ะ9หยกปาเมเนาะตีนู9หยกปาเมดิมาบล็อกหลาทาเลยเอ๊ะๆเล่ใต้เจตุนี่ตั่วขวายองนี่ปามาเม5,000เนี่ยมา900ปอง130ดียามเนาะ900เนี่ยมา900ปาวา130ดียามเดิมาดิอะยองนี่อ่ะชิปยาดิเนาะကျက်လိုက်တာလာနေရောပဲစပန်သားလားတဲ့ဟုတ်ပါတယ်ဒီจิตစပန်ပါခင်ဗျာအစ်စ်ပါရှင်ဒီจิตစပန်အစ်စ်တွေအေဂရိတ်တွေပါလာလေးပါမယ်ဝင်ဝင်ရုပ်လေးရာတွေကိုနက်ပြလေးပါမယ်အဓိကတော့စပန်ထဲမှာရုပ်လေးနဲ့ဆိုဈေးရမြင့်နေသေးတာအရင်ကဈေးမြင့်နေနော်ဒါပေမဲ့တသက်ပပနဲ့ရောင်းပြထားတာပါရောင်းလေးပါနော်ဒါလေးကကြတော့ကြည်ပြလေးကြည်ပြရောင်းလေးနော်ကြည်ပြရောင်းလေးအရောင်လေးတွေလည်းရှားတယ်နော်အရောင်ချင်းတူပေမဲ့အရောင်လေးတွေရှားပါတယ်ဒါလေးကကြတော့ခေရန်လေးပါ9,500တယ်9,500ဟုတ်ကဲ့ပါရှင်းရှင်းပါလေးကျေးဇူးဝင်ရခြင်းညာကြီးတင်ပါတယ်ဒီမှာတော့အရင်လာတယ်ပေါင်130ဒီရမယ်ဟောယူမလားဟောယူမလားဘာနဲ့မှ9,500ပါနော်ဒါလေးက9,500ပါဝုန်းဝုန်းယုတ်လေးအတန်းမထွန်းနိုင်တော့ဟောနိုင်တော့မထွန်းနိုင်တော့ဟောဒါပြပြင်းတော့နားတော့မယ်ဒီ9,500လေးပြင်းတော့နားပါတော့မယ်လိုက်ဆေးလေးနားပါတော့မယ်ခင်ဗျာကြည့်ရှုပေးတဲ့သူတွေကိုဝေးလိုက်ကိုဟာမမီရဲ့သူလေးရှိရဲ့ subscription လေးရိုက်ပြီးတော့မက်ဆေ့ချာမှာပုံလေးနဲ့တကွာပေါ့နော်ပြပေးလို့ရပါတယ်ရှင်းရေနော်ပြပေးလို့ရပါတယ် hi เนี่ยစမိုင်းစမိုင်းရ hi မှာရှင်းနော်အခုသိဝိထားတယ် spam whatsapp က digital ဟာ digital နော်ဟုတ်တယ် digital digital spam whatsapp ပါနော်အသားကောင်းပါနော်အသားကောင်းနော် whatsapp ကို9000နဲ့မှ900ပါနော်အယောင်လိုင်းလေးတွေကသိဝိထားတဲ့အနီအောင်ရမယ်ပေးတာလေးပါမယ်။တော့ဒီလိုပေးတာရောင်လေးပါပါမယ်ရှင်။ပြီးတော့ဒီလိုမိုးကြည့်ရောင်လေးပါမယ်။ပြီးတော့ရင်ဒီလိုနက်ပြာလေးပါမယ်နော်။ဟုတ်ပါတယ်။နက်ပြာဟုတ်တယ်နော်။ဟုတ်တယ်နက်ပြာ။နက်ပြာလေးပါမယ်နော်။9,500ပါခင်ဗျာ။နော်၄ရောင်ဟိုမှာအတင်းတို့9ထည်စီလေးပါနော်။၄ရောင်ဟိုမှာ9ထည်စီပါနော်။၄ရောင်ဟိုမှာ9ထည်9ထည်စီလေးပါနော်။ဟုတ်ပါတယ်။ဘယ်တော့ပေါ်ပါနေလဲဒီမှာကြည့်တာ။ရမ်းချစ်ဖို့ကောင်း။အဓိကလေလဘင်းကတ်တင်လေးဆိုလှလှလေးယူထားကြသူကဘလောက်ပဲလဘင်းလေးကျင်နေကျင်နေကတ်နေရောပဲနော်အဲ့လိုလေးတေချာလုပ်ပေးတာနော်လဘင်းကျက်လေးကတ်ကလေးနော်ကတ်ပြီးရောကွာလေဟုတ်တယ်ကတ်ကလေးပဲနေရနော်ဟိုရွေးနေရတော့ဟိုက်နေရတော့မရှိဘူးနော်9,000နဲ့မှ900ပါနော်အားလုံး WhatsApp 9,000နဲ့မှ900ပါတကယ်လို့ဒီနေ့တင်းရဲ့ live မှာမမီရဲ့သူတွေရှိလို့ပြန်ကြည့်မဲ့သူတွေရှိရဆိုလို့ရှိရင်လေ Messenger လေးမှာ screenshot လေးရိုက်ပြီးတော့လာမေးလို့ရပါတယ်ရှင်နော်เออสวยอารมณ์แม้ตะตาบาเราที่มาเจอกันได้มั้ยရှင်เวอาไปจ๋าเดี๋ยวดอชแนลมีเจซูอ้ายอายติมาเลยเนาะเตยောင်းแม่ตูรีဆိုလို့ရှင်လဲအများကြီးရောင်းကောင်းပါစေဝိမဲ့ตูรีဆိုလို့ရှင်လဲဒီရက်ပို့ပို့ပြီးတော့ဝယ်နိုင်ပြီးတော့ဗောနောစီးပွားရေးအလုတ်ไก่นี่အများကြီးအစီပြေကြပါစေလို့တင်ရဆူတောင်းပေးပါတယ်ရှင်แชร์ပေးကြတဲ့ဒုဥဒอชแนลကိုလဲเจซูอ้ายอายติมาเลยตะตา